တန်ဖိုးနဲ့အင်အားတွေစောက်လုပ်ဖို့အတွက်ငွေကျပ်ဘီလီယံ150အထိဂျပန်နိုင်ငံစီကနေချင်းငွေရယူသွားမယ်လို့မြို့ပြနဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနကတာဝန်ရှိသူကပြောဆိုပါတယ်ဒီသတင်းကိုဇေယျချမ်းရေးကပေးပို့ထားတာပါ When we လက်ရှိအချိန်ထိတန်ဖိုးနဲ့အင်အားတွေစောက်လုပ်တာအတွက်ငွေကျပ်ဘီလီယံ50တန်ပေါင်း5000အထိစောက်လုပ်ရေးဝန်ကြီးဌာနကအသုံးပြုထားတာပါစောက်လုပ်ရေးဝန်ကြီးဌာနရဲ့ခန့်မှန်းတွက်ချက်မှုတွေကတန်ဖိုးနဲ့အင်အားအခန်းပေါင်းတန်ခွန်ဒီပါလိုအပ်ချက်ရှိနေသေးတဲ့အတွက်ဂျပန်နိုင်ငံစီကချင်းငွေထပ်မံရယူသွားဖို့ရှိနေပါတယ်။လိုအပ်ချက်တွေအရစုစုပေါင်းငွေကျပ်ဘီလီယံ150အထိသုံးစွဲရမှာဖြစ်တဲ့အတွက်ဂျပန်နိုင်ငံစီကချင်းငွေထပ်မံရယူသွားမယ်လို့စောက်လွေဝင်ဌာနမြို့ပြနဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနတာဝန်ရှိသူကဧပြီလ29ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့ဥယင်ပံ့ပိုးခြင်းနဲ့ကျူးကျော်ပြဿနာဖြေရှင်းနိုင်မယ့်နည်းလမ်းများဆိုင်ရာအလွတ်ုံဆွေးနွေးပွဲမှာပြောပါတယ်။အားလုံးပေါင်းဆိုတော့ဘီလီယံ50လောက်ရှိမှာပေါ့။ဒါပေမဲ့ချင်းငွေက150ဘီလီယံလောက်ရတာလေ150ဆို revolving ပေါ့ပထမအဆင့်ချင်းငွေနဲ့ပြီးသွားရင်နောက်တစ်ဆင့်နောက်တစ်ခါကျရင်တို့ဘယ်လောက်မှန်ထားလဲဆိုတော့ပုဂ္ဂလိကကစောက်တဲ့အစားအုပ်တွေပါတို့ချင်းငွေပေးမှာပါအစိုးရကစောက်လုပ်နေတဲ့တန်ဖိုးနဲ့အင်အားခန့်တွေဟာတခန်းကိုငွေကျပ်300တတ်မှတ်ထားတာပါဒီနှုန်းသားဟာအစိုးရဘက်ကအတက်နိုင်ဆုံးအတက်သာဆုံးဖြစ်အောင်စီစဉ်ထားတာဆိုပေမဲ့အောက်ခြေလူရန်းသားပြည်သူတွေအတွက်ကတော့မြင့်မားတဲ့ဈေးနှုန်းဖြစ်နေပါသေးတယ်ဒီလိုအခြေအနေမှာအောက်ခြေပြည်သူတွေတန်ဖိုးနဲ့အင်အားဝယ်ယူနိုင်အောင်ငွေစုငွေချေအတင်းတွေကအခုညီပေးသွားမယ်လို့ငွေစုငွေချေအတင်းတွေကပြောပါလေတိုက်ခန်းနေရဘလောက်ပဲတန်ဖိုးရှော့ချရှော့ချလူတွေကဟိုမတက်နိုင်ဘူးပေါ့နော်မဝင်နိုင်ဘူးဘာခေါမလဲအစင်းရဆုံးပြည်သူတွေကမတက်နိုင်ဘူးပေါ့အဲ့တော့အစင်းရဆုံးပြည်သူတွေတက်နိုင်တဲ့ဥစ္စာကဘာတွေဖြစ်မလဲပေါ့အဲ့တော့အစိုးရကညီပေးမယ် infrastructure ပံ့ပိုးပေးမယ်အဲပြီးတဲ့ခါကျတော့သူတို့ကိုယ်တိုင်အိမ်ဆောက်တာမျိုးပေါ့နော်သူတို့ကိုယ်တိုင်တည်တည်မြတ်တဲ့အိမ်ယာပုံစံတွေစောက်မယ်ဆိုရင်ဒါကတော့ဖြစ်နိုင်ချက်အများကြီးရှိတာပေါ့အခုလက်ရှိဒီအမျိုးသမီးတွေပေါ့ဒီငွေစုငွေချေအဖွဲ့လုပ်နေတာဆိုရင်အိမ်တစ်လုံးမှာတိန်း30ပဲရှိတယ်တိန်း30ဆိုမြေဘူးလည်းပါတယ်အိမ်ဘူးလည်းပါတယ်သူတို့တလောက်ကိုဒီပတ်စံကကိုအကူကိုလောက်ရတဲ့အတွက်ကြောင့်သူတို့ microfinance ကနေချိတာပေါ့လေအဲ့ဒါကိုတလောက်သူတို့5,000ပြန်သွင်းရတယ်လေ5,000နဲ့အဆင်ပြေတယ်ပေါ့အဲဒီလိုစနစ်လေးနဲ့သွားလို့ရှိရင်တော့ဒါလူတိုင်းတက်နိုင်တယ်လူတိုင်းနီးပါးပေါ့လေကရမယ်လို့အမတို့ကတော့ဟိုယူဆတယ်အစိုးရကစီစဉ်ပေးနေတဲ့တန်ဖိုးနဲ့အရာတွေကိုဝယ်ယူခြင်းနဲ့ဆိုရင်တိုက်ခန့်တန်ဖိုး300ရဲ့300ခန့်လုံးကိုကနဦးပေးသွင်းရမှာပါကျန်ငွေတွေကိုတော့ဆယ်နှစ်အရကြပေးသွင်းရမှာဖြစ်ပါတယ်တိုက်ခန်းဝယ်ယူသူရဲ့ဝင်ငွေဟာအနည်းဆုံးကျပ်3000ကနေ5000အတွင်းရှိရမယ်လို့သတ်မှတ်ထားပါတယ်။လက်ရှိအချိန်ထိအစိုးရကတန်ဖိုးနဲ့အင်အားတွေစောက်လုပ်ထားတဲ့နေရာတွေကတော့လူနေထူးတဲ့ပသိမ်၊မကွေး၊မုံရွာ၊တီလဝါ၊ဒဂုံတောင်၊ဒဂုံစိတ်ကန်းနေရာတွေမှာဖြစ်ပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါ။